ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ကျမတို့ channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ပရိသတ်တွေကိုတင်ဆက်ပေးဖို့ရွေးချယ်ထားတဲ့သတင်းအကြောင်းအရာတွေကတော့မန္တလေးမှာတညရဲလူရသက်ပြတ်မှုနှစ်ကြိမ်ဖြစ်ပြီးအမျိုးသားနှစ်ဦးသေဆုံးဆိုတဲ့သတင်းဖအံမှာစိတ်ရင်တန်းဖြတ်တန်းစဉ်လမ်းပေးရှိကျေးရွာတွေကိုစစ်တပ်ကပြစ်ခတ်သွားခဲ့မှုကလေးငယ်တဦးအဖွားအိုးတဦးနဲ့ပြည်သူအများအပြားဒဏ်ရာရဆိုတဲ့သတင်းအကြောင်းအရာနဲ့အတူနောက်ဆုံးရရှိထားတဲ့သတင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပထမဦးဆုံးသတင်းတပုတ်အနေနဲ့မန္တလေးမြို့ပေါ်မှာတညတဲ့လူရဲတပ်ဖြတ်မှု2ကြိမ်ဖြစ်ပြီးအမျိုးသား2ဦးသေဆုံးခဲ့ကြောင်းဒေတာခန်းနေပြောပါရယ်။အောက်တိုဘာ10ရက်ည10:15မိနစ်ခန့်ကမန္တလေးမြို့62လမ်း16လမ်းနဲ့18လမ်းကြားမှာအမျိုးသား2ဦးစိုက်ကဲနဲ့ဖုံးအလူခံရပြီး၎င်းမျိုးသားမှာပဲနှစ်ထင်နောက်ထိုးသွင်းတန်းရနဲ့တွေးထွက်လွန်သေဆုံးသွားကြောင်းမန္တလေးမြို့လူမှုကွန်ရက်ရဲ့အတင်းကပြောပါရယ်။သေဆုံးသူမှာအောင်မြေသားဇံမျိုးနဲ့စော်နှဘွားအကွက်30မှာနေထိုင်သူအသက်48နှစ်အရွယ်ကိုဆံဝင်းထွန်းဆိုသူဖြစ်ကြောင်းလူမှုကွန်ရက်ရဲ့အတင်းဝင်တွေကပြောပါရယ်ထိုနေ့ည12:55မိနစ်ခန့်ကမန္တလေးတောင်ချေမှာကြောက်တော်ကြီးဖျောက်ပွဲကျင်းပနေချိန်ပိုပိုကြီးနဲ့ရှိမှဓာတ်ထုတ်မှုဖြစ်ပွားခဲ့ရာနှစ်ဦးဒဏ်ရာရပြီးတဦးသေဆုံးသွားကြောင်းဒေသခံတွေပြောပါရယ်သေဆုံးသူမှာပသိမ်ကြီးမျိုးနဲ့မဲကင်းကုန်းကျေးရွာနဲ့အသက်16နှစ်အရွယ်မောင်ရှဲထက်ဦးဖြစ်ကြောင်းဒေသခံတွေပြောပါရယ်ညထက်ရင်တတိလေးထားပြီးသွားကြပါလူရက်တဲ့သူတွေကခေါင်းကိုတစ်ချက်တည်းအသေးရိုက်တာကိုတွေ့ပါကံကောင်းလို့မတည်ဘူးစိုက်ကဲတော့ပါသွားတယ်လို့မန္တလေးမြို့ကန်တဦးပြောပါရယ်စစ်တပ်အနာသိမ်းပြီးနောက်မန္တလေးမြို့ပေါ်မှာခုဆိုလူရဲတပ်ဖြတ်မှုဖြစ်စဉ်တွေပုံမှုဖြစ်ပွားလာပြီးနေရောညပါတတိထားသွားလာနေရကြောင်းဒေတာခန်တွေကပြောပါရယ်။နောက်ထပ်သတင်းတပုတ်အနေနဲ့ဖအံမှာစည်ရင်တန်းဖြတ်တန်းစင်လန်းပေးရှိကျေးရွာတွေကိုစစ်တပ်ပစ်ခတ်သွားခဲ့မှုကလေးငယ်တအုပ်အဖွားအိုးတအုပ်နဲ့ပြည်သူအများအပြားဒဏ်ရာရ။ကရင်ပြည်နယ်ဖအံမြို့မှာစည်ရင်တန်းများဖြတ်တန်းစင်လန်းပေးရှိကျေးရွာတွေကိုစစ်တပ်ကပစ်ခတ်ပြီးကလေးငယ်တအုပ်အဖွားတအုပ်နဲ့ပြည်သူတွေဒဏ်ရာရရှိကြောင်းဒေတာခန်တွေပြောပါရယ်။အောက်တိုဘာ12ရက်နေ့မနက်10:00ကျော်အချိန်ဖအံကောဆိုင်ရွာဘက်ခြမ်းအဖြောင်းလမ်းမှာဖန်ပတ်သွားတဲ့စစ်ကားရင်တန်းကောင်းမောင်းရှင်းတဲ့လမ်းပေးရှိဆိုင်များကျေးရွာများကိုပြက်ခတ်ခြင်းဖြစ်ကြောင်းခလီငယ်တအူ6ရောက်ထိမှန်ပြီးအဖွားအိုတအူတင်ပါထိမှန်ကြောင်းအခြားဒဏ်ရာရရှိတဲ့ပြည်သူအများအပြားရှိကြောင်းသိရပါရယ်ကောင်းမောင်းရင်းတဲ့ကားလမ်းပေးကကောဆိုင်ဆိုင်တွေအိမ်တွေဘက်ကိုတနက်နေ့တောက်လျှောက်ပြစ်သွားတာလူတွေအတော်များများထိုင်ရရကုန်နဲ့အရိဘက်ရွာတွေကအရန်အေးချမ်းပါတယ်ဘာတိုက်ပွဲမှမရှိသလိုတော်လိုင်းရင်အတွက်ဘာလှောက်ရှားမှုမှမရှိတဲ့ရွာတွေပါဘာကြောင့်ပြစ်သွားလဲမစင်စားတတ်ဖို့ပြအဲ့ဒီကားလမ်းမကြီးကိုအဖြောင်းလန်းလို့ခေါ်တယ်မော်လမြိုင်ဖန်သွားတဲ့လမ်းမိုင်းတနေရာပေါ့စာတပြင်းရွာနဲ့ဆို15မိနစ်လောက်ကားမောင်းရင်လျှောက်တယ်မော်လမြိုင်ကနေဖန်သွားရင်ဖြစ်ဖြစ်ဖန်ကနေမော်လမြိုင်သွားရင်ဖြစ်ဖြစ်အဲ့ဒီလမ်းကိုတုံးတယ်အခုအဲ့ဒီတရင်ကြပြီအဲ့ဒီလမ်းကိုဘသူမှမသွားရဲကြတော့ဘူးအကုန်ကြောက်ကုန်တာအေးစိနေတဲ့ရွာသူရွာသားတွေကိုအကြောက်တရားလာထည့်သွားတာလို့ဒေသခံတဦးကပြောဆိုပါတယ်နောက်ထပ်တရင်တပုံအနေနဲ့ပခုတ်ကူမှာချောင်းရီရှံပြီးမိသားစုလေးဦးမျိုးပါတည်ဆုံမကွေးတိုင်းပခုတ်ကူမျိုးနဲ့စင်လောက်ချောင်းအောက်တိုဘာ10ရက်နေ့မိုးများပြီးရုတ်တရက်ရေရှမ်းနာကြောင့်ချောင်းဘေးမှာနေထိုင်သူတွေတဲကဒေသခံလေးဦးမျိုးပါတည်ဆုံခဲ့တယ်လို့နေအိမ်စစ်တလုံးပျက်စီးခဲ့တယ်လို့ပခုတ်ကူမျိုးလူမှုကူညီရေးကိစ္စရေးအဖွဲ့တွေပြောပါတယ်။ချောင်းရင်နဲ့အတူမျိုးပါတည်ဆုံသွားသူတွေဟာပခုတ်ကူမျိုးအမှတ်15စင်ပေါလာရှစ်လမ်းမှနေတဲ့အသက်52နှစ်အရွယ်ဦးမောင်မျိုးအသက်45နှစ်အရွယ်ဒေါ်မာလာဝင်းနဲ့တာသမီတွေဖြစ်ပြီးအသက်9နှစ်အရွယ်မောင်မင်းတပ်ပိုင်နဲ့အသက်15နှစ်အရွယ်မပီစီခေါမဖြစ်ဖြစ်ဝင်းတို့ဖြစ်ပါတယ်။အရင်နေ့မနက်ပိုင်းစင်ပေါလာချောင်းရီရေးစီကြလာချိန်ဘေးလွတ်ရာထွက်ပြေးရင်မိသားစုလေးဦးစလုံးမျိုးပါတည်ဆုံခဲ့တာလို့ဟိန္ဒုခရှာဖွေကိစ္စရေးအသင်းဥက္ကဋ္ဌကိုဟိန္ထအောင်ပြောပါတယ်။ရေစံကတအားကြမ်းလာတော့ချောင်းကိုပြက်ကိုဘေးလွတ်ရာကိုထွက်ပြေးတော့အငယ်ဆုံးသားလေးကရေထဲပါသွားလို့အဲ့ဒီမှာအမဖြစ်သူကလိုက်ဆဲတဲ့အမဖြစ်သူလိုက်ဆဲရင်ပါသွားတော့ဖအေရောအမေရောလိုက်ဆဲတဲ့အဲ့ဒီမှာလေးဦးစလုံးမျိုးပါတည်သွားတော့အဲ့ဒီချောင်းဘေးမှာစီးပွားရေးအဆင်မပြေတဲ့အိမ်နောက်ဆုံးတရားဝင်ကျနေထိုင်ကြတယ်လို့ဆိုပါတယ်။ဒုက္ခကာရီလူမှုကွန်ရက်ရဲ့အသင်းဥက္ကဋ္ဌကလည်းတည်ဆုံသွားတဲ့မိသားစုဝင်လေးဦးစလုံးရဲ့အလောင်းတွေကိုပြန်တွေးခဲ့ပြီးဖြစ်တာကြောင့်မြေမြုပ်ပြီးတဲ့အထည်အသင်းကပဲတချို့ပေးလိုက်တယ်လို့ပြောပါတယ်။ပေ30ခန်းကျဲတဲ့အဲ့ဒီစင်ပေါင်းလာချောင်းဟာအထက်ပိုင်းမှာမိုးများရင်ရေရှမ်းလေးရှိပြီးနေအချို့မျောပါပျက်စီးရာရှိတယ်လို့ဒေတာခန်တွေပြောပါတယ်။လက်ရှိမှာချောင်းရင်ရှမ်းမှုကြောင့်ဒုက္ခရောက်တဲ့ရေပေတင်ပြည်သူတွေကတော့ခုနအိမ်တန်းအနာကြီးရောဂါတဲ့ဓမ္မယုံမယာယီနေထိုင်နေရပြီးနေစရာဝတ်ထည်နဲ့စားနပ်ရိက္ခာကူညီတွေလိုအပ်နေသေးတယ်လို့ကူညီပေးနေသူတွေကပြောပါရရှင်။နောက်ထပ်သတင်းတပုတ်အနေနဲ့ကျောက်ဆက်မြို့နယ်ရွှေကူကြီးကိမ်းမှာလူငယ်သုံးဦးကိုစစ်ကောင်စီပြစ်ခတ်ဖမ်းဆီးမန္တလေးတိုင်းကျောက်ဆက်မြို့နယ်အနောက်ဘက်ရှိရွှေကူကြီးကိမ်းမှာလူငယ်သုံးဦးကိုစစ်ကောင်စီတပ်ကအောက်တိုဘာ9ရက်မွန်းတဲ12:00မှာပြစ်ခတ်ဖမ်းဆီးပြီးယနေ့အောက်တိုဘာလ12ရက်အထိပြန်လည်လွတ်ပေးခြင်းမရှိသေးကြောင်းသိရပါရ။စစ်ကောင်စီတပ်ရဲ့ပြစ်ခတ်ဖမ်းဆီးခံရသူများမှာအသက်20ဝန်းကျင်အရွယ်ရှိမောင်နိုင်စင်လေးမောင်ချစ်ခိုင်နဲ့အသက်19နှစ်အရွယ်ရှိမောင်ဝိုင်းချစ်တို့ဖြစ်ပြီးစစ်ကောင်စီတပ်ဆွဲထားတဲ့ရွှေကူကြီးကိတ်ဖြတ်တန်းချိန်မှာစိုက်ကဲရမပေးခြင်းကြောင့်စစ်ကောင်စီတပ်ကပြစ်ခတ်တိုက်ခိုက်ကစိုက်ကဲ2စီးသိမ်းဆီးသွားကြောင်းသိရပါတယ်လက်ရှိအခြေအနေကအဖန်ခံရတဲ့ကလေး၃ယောက်နဲ့ဘလို့မှအဆက်အသွယ်မရသေးပါဘူးဗမာထိန်သိမ်းထားတယ်ဆိုတာခုချိန်ထိမသိရသေးဘူးရွှေကူကြီးကိတ်ကိုအရင်ကလည်းဖြန့်နေကြပါဒီနေ့ကျမှစိုက်ကဲရမပေးလို့ဆိုပြီးတနက်နေ့ဝင်ပစ်သွားတာပါအတန်းအဒီရဲ့ထိစစ်ခွေးတွေမှရုံမှမှဆိုတဲ့သူတို့၃ယောက်ထဲကနိုင်စင်လင်းကြီးထိထားရဲကြတယ်အခုနှစ်လအတွင်းကြောက်စဲမှာစစ်ခွေးတွေတောင်းရန်ရုံမာနေတယ်လို့ဒေတာခန့်တို့ကပြောပါတယ်
စစ်ကောင်စီတပ်သားများတီးပြီးခဲ့တဲ့အောက်တိုဘာ2ရက်နေ့ည7နာရီခန့်ကရှေပြေရွာနဲ့နမိုင်ခန့်တာဝေးတဲ့တရဦးကုံရွာကဒေါ်သိန်းထေအသက်48နှစ်ကိုဖမ်းဆီးခဲ့ပြီးအောက်တိုဘာလ4ရက်နေ့မနက်ပိုင်းမှာ၎င်းအလောင်းကိုတွားရောက်ယူဆောင်ခဲ့ကြောင်းဒေသခံများထံကသိရပါဗျ။ထို့ပြင်အောက်တိုဘာလ5ရက်နေ့မှာကျောက်ဆက်မြို့နယ်ရံပတ်လုံရွာရှိပြည်မာနေထိုင်သူအသက်40ဝန်းကျင်ရှိကိုကျော်မင်းတွင်အသက်50ဝန်းကျင်အရွယ်ရှိရှိပြည်ရွာအုပ်ချုပ်ရေမှုနှင့်အသက်30ဝန်းကျင်အရွယ်ရှိအရသာတို့ကိုဖမ်းဆီးသွားကြောင်းသိရပါသည်။မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းပြီးနောက်2022ခုနှစ်အောက်တိုဘာ10ရက်နေ့ထိဖမ်းဆီးချုံနောက်ခံထားရသူစုစုပေါင်း12623ဦးရှိပြီးဖြစ်ကြောင်းနိုင်ငံ၏အကျဉ်းသားများကူညီဆောင်ရှောက်ရေးအသင်း AAPP ကပြုစုထားတဲ့စည်ရင်းများအရာသိရှိရပါသည်ရှင်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ချောင်းဦးမြို့နယ်မှာစစ်ကောင်စီတပ်ကကျေးရွာများကိုမီးရှို့ဖျက်ဆီးစကိုင်းတိုင်းမုံရွာခရိုင်ချောင်းဦးမြို့နယ်မဲတဲကျော်ကွင်းကျေးရွာမှာအောက်တိုဘာ17ရက်မနက်ပိုင်းကစစ်ကောင်စီတပ်ဖွဲ့စစ်ကြောင်းထိုးဝင်ရောက်အကြမ်းဖက်မီးရှို့ခဲ့လို့ပြည်သူလူထုတွေရဲ့နေအိမ်အလုံး60မီလောက်ဆုံးရှုံးသွားပါတယ်။အင်အား80လောက်ပါတဲ့စစ်ကောင်စီတပ်စစ်ကြောင်းဟာအဲ့ဒီမနက်ပိုင်းကခင်မုံကျေးရွာနဲ့အောင်ချမ်းသာကျေးရွာကိုမီးရှို့ပြီးမဲတဲကျော်ကွင်းကျေးရွာကိုဆက်လက်ဝင်ရောက်မီးရှို့ခဲ့ကြောင်းသိရပါတယ်။ဒေတာခန့်ကျေးရွာသားတယောက်ကအဲ့ဒီမနက်ခရေကနေလေအထီးပတ်မီးရှို့နေတာခင်မွန်ရွာကနောက်ထပ်နေအိမ်ဆဲလုံးပါသွားတယ်။အောင်ချမ်းသာရွာတော့မတီးသေးဘူး။ရှမ်းထိုးရွာဘက်ကတော့တိုက်တွေ့မီးရှို့သွားတယ်မဲတဲကွင်းကျိုးရနေအိမ်60လောက်မီလောင်သွားတယ်။နောက်ပြီးမဲတဲကျိုးကွင်းနဲ့ရှမ်းထိုးရွာနာကဒေတာခန့်အရသာပြည်သူ15ယောက်ကိုလည်းလူသားတိုင်းအနေနဲ့ဖမ်းဆီးခေါ်ဆောင်သွားတယ်လို့ပြောပါရတယ်။အရင်နောက်စစ်ကောင်စီတပ်ဖွဲ့ဟာပြူစောတိအဖွဲ့ရိအခြေချထားတဲ့ကင်းမွန်တော်ကျေးရွာဘက်ဆက်လက်ထွက်ခွာလာရောလမ်းမဒေတာကောက်ွယ်ရေးတပ်ဖွဲ့ရိနဲ့တိုက်ပွဲဖြစ်ပွားခဲ့ကြောင်းသိရပါရတယ်။လက်ရှိမှာစစ်ကောင်စီတပ်ဖွဲ့ကစစ်ကြောင်းထိုးမီရှိုရာတွေကြောင့်မဲတဲကျိုးကွင်းခင်မုံပေါ့ရှန်ထိုးညောင်ပင်တဲနဲ့ညောင်ချန်တာကျေးရွာတွေကဒေသခံပြည်သူ2500ထံမှနေထွက်ပြေးတန်းရှောင်နေကြရကြောင်းသိရပါတယ်။စစ်ကောင်စီတပ်ဖွဲ့ဟာအခုအောက်တိုဘာလဆန်းပိုင်းကစာပြီးမုံရွာမြို့နယ်နဲ့ချောင်းဦးမြို့နယ်ကကျေးရွာတွေကိုစစ်ကြောင်းထိုးပစ်ခတ်တာတွေနဲ့နေအိမ်မီရှိုရာတွေပြုလုပ်နေပါတယ်။ပြီးခဲ့တဲ့အောက်တိုဘာ4ရက်ကလည်းစစ်ကောင်စီတပ်ဖွဲ့မီရှိုကဲလို့မုံရွာမြို့နယ်မုံရွှေကျေးမုံကျေးရွာရှိနေအိမ်20နီးပါးမီလောင်ဆုံးရှုံးခဲ့ရပြီးအောက်တိုဘာ9ရက်ကလည်းချောင်းဦးမြို့နယ်ခင်မုံကျေးရွာရှိနေအိမ်16လုံးလောက်မီလောင်ဆုံးရှုံးခဲ့ရတာပဲဖြစ်ပါတယ်ရှင်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ဒေါအောင်ဆန်းစုကြည်ကိုမိုင်းဝက်ဆွဆွဲတဲ့အမှုနှမှုနဲ့ထောင်3နှစ်ထပ်တော့အာဏာပိုင်တိုင်းဝိုင်းနဲ့အစဉ်တစိုက်နှိစက်လေးရှိတဲ့စီးပွားရေးလုံခြုံရေးမိုင်းဝက်ဆွဆွဲတဲ့အဂရိမှုနှမှုနဲ့နိုင်ငံတော်တိုင်းပင်ခံပုဂ္ဂိုလ်တို့အောင်ဆန်းစုကြည်ကိုစစ်ကောင်စီကထောင်သုံးနှစ်ထမံတမတ်လိုက်ပါတယ်။အမေရိကန်ဒေါ်လာ9သိန်းခွဲကိုတို့အောင်ဆန်းစုကြည်ထံ၄ကြိမ်ခွဲပြီးပေးခဲ့ရတဲ့ဆိုရဲမောင်ဝဲရဲ့ပြောဆိုချက်ကိုအခြေခံပြီးစစ်ကောင်စီက2015နှစ်ထိချနိုင်တဲ့အဂရိလိုက်စာမှုတိုက်ဖျက်ရေးဥပဒေပုံမှန်55နဲ့2021ဖေဖော်ဝါရီအနာသိမ်းပြီးလပိုင်းအကြာကလေးကအမှုနှမှုခွဲဖွင့်ပါတယ်။ယနေ့အောက်တိုဘာ12ရက်မှာနေပြည်တော်အချုပ်ထောင်အတွင်မန္တလေးတိုင်းတရားသူကြီးဦးမြင့်စန်းစစ်ဆေးတဲ့တည်ထက်တရားခွင်ကနှစ်မှုပေါင်း3နှစ်ချမှတ်ခြင်းဖြစ်ပါတဲ့အသေးစိတ်ကိုမှရှင်းလင်းစွာမသိရသေးပေ။ဟုတ်ကဲ့ပါဒီကနေ့ပရိသတ်တွေကိုတင်ဆက်ပေးခဲ့တဲ့သတင်းကြောင်းအရာကတော့ဒီလောက်ပါပဲ။နောက်ထပ်လည်းတင်ဆက်ပေးဖို့ရှိလို့ပရိသတ်တွေကကျမတို့ channel လေးကိုဆက်မျှော်ကြည့်ရှုအားပေးနိုင်ပါတယ်ရှင်။ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးထူးတင်ရှိပါတယ်။ရှင်လန်းချမ်းမြေ့ကြပါစေ။